ဈေးကတက်ပေါ်ပြီလို့ရှိနေတော့စိတ်ညစ်စရာမလိုတော့ဘူး။အေးမြပြီးချက်ချင်းစိတ်ဝင်နိုင်တဲ့အပြင်၆နာရီကျော်တင်းပြတ်နေမယ်။အထက်တဲသားတွေပူးကနေကြအမြင်ဆွဲဆောင်မှုပိုရှိစေမှာ Masuri Floral Perfume Body Lotion ပါ။ Masuri လက်တလောပြတ်တနေတဲ့ဗကံမြို့သူရုတ်တံဇလန်းတွင်မှာပြိတက်တွေရဲ့အားပေးမှုရရှိထားတဲ့တရုတ်ဆောင်ဖူးအောင်ဟာသူတက်ခဲ့တဲ့တန်လင်းနီးပညာတက်တူကိုလာရောက်ပြီးသူပါဝင်တရုတ်ဆောင်ထားတဲ့ကိုဆောင်တဲ့ရုပ်ရှင်ဇာတ်ကားအကြောင်းပြပြခဲ့ပါတယ်ဒီစကားဟာကျောင်းသားဟာတာကဖြစ်တဲ့အတွက်လူငယ်တွေသဘောကျနှစ်သက်လိမ့်မယ်လို့သူကပြောပါတယ်။ဒါကျွန်တော်ကိုးဆောင်တယ်ပေါ့နော်။28နှစ်ရုံတင်ပြတ်တာမှာပါ။အဲရုံမတင်ခဲ့မှာကျွန်တော်တို့ဒီကျောင်းတွေကိုကျွန်တော်တို့လိုက်ပြီးတော့ဒီကျောင်းသားကျောင်းစံသားတွေတွေးဆတာပေါ့နော်။ဒီတန်တဲ့ GTC အခုရောက်နေတာပေါ့နော်။တန်တဲ့ GTC မတိုင်ခင်အခုမနက်ပိုင်းတော့ကတော့ကျွန်တော်တို့ဒါဝါကိုသွားတယ်ပေါ့နော်။ဒါဝါမှသွားပြီးတော့ကျွန်တော်ကျောင်းသူကျောင်းသားတွေနဲ့တွေးဆခဲ့တယ်။ pamphlet လေးတွေဝေခဲ့တယ်ပေါ့နော်။အခုဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာကျောင်းသူကျောင်းသားတွေတွေးဆမှာပေါ့နော်။ပြီးတော့နောက်တစ်ခုကကျွန်တော်တို့ကျောင်းလေးဖြစ်လို့လာတာပါ။တန်လင်း GTC ကကျွန်တော်တက်ခဲ့တဲ့ကျောင်းပါ။ပြီးတော့ကိုလမ်းမလေးတက်ခဲ့တဲ့ကျောင်းပါ။အဲဒါကြောင့်ကျွန်တော်တို့ကိုကျောင်းကကိုကျောင်းသူကျောင်းသားတွေနဲ့ပြန်တွေးဆပြီးတော့ကျွန်တော်တို့ဒီကျောင်းသားလူငယ်ဟာတာကားလေးနဲ့လာပြီးမိတ်ဆက်ပေးတာပါ။အဲခေသူတို့အဲအစင်ပြားအားရဆိုလို့ရှိရင်ကျွန်တော်ကားလေးကိုလာရောက်ပြီးတော့ကြည့်ရှုဖို့တော့ကျွန်တော်ဖိတ်ခေါ်တာပါဟုတ်ဒီကိုးဆောင်နဲ့မှာကြတော့ကျွန်တော်ကဒီចောင်းသားပဲပေါ့နော်ចောင်းသားဟိုမှာကျွန်တော်နည်းနည်းစိုးတဲ့ចောင်းသားပုံစံနေနဲ့ပါတာပေါ့လူငယ်ចောင်းမှာဖြစ်လေဖြစ်တာရှိတဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့ဒီတမင်သက်သက်ကြီးလုပ်ယူထားတာမျိုးလည်းမဟုတ်ဘူးသူ့ပါသူဖြစ်သွားတဲ့ဟာတာလေးတွေအဲ့ဒီတင်ငန်းစာဆိုတာကတော့ဘာလဲလို့ပြောလို့ရှိရင်တော့ရုပ်ရှင်ကြည့်တဲ့ခါကျလို့ရှိရင်တော့သိပါလိမ့်မယ်အခုပြောလိုက်တဲ့ခါကျလို့ရှိရင်အဲရုပ်ရှင်ရတာပေါ့သွားမှာဆိုလို့ကျွန်တော်ပြောတော့ပေါ့လူငယ်ကားလေးတဲ့ဖြစ်တယ်ပြီးတော့ကျွန်တော်ဒီចောင်းသူចောင်းသားတွေတဲ့မဟုတ်ပေါ့နော်ဒီလူငယ်တွေတဲ့လည်းပါတယ်လူကြီးတွေလည်းသဘောကျခြင်းနဲ့ကားလေးတကားလေးဖြစ်မှာပါလာရောက်ပြီးတော့ကြည့်ရှုအားပေးကြပါအောင်အားလုံးအများကြီးကျေးဇူးတင်ပါတယ်